तू ती अति हो नो तेव थे तुआ मसाऊ तुआ हाँ हाँ तेव थे सामे तू मैं हम चुई मैं सुबह से पोनो तुआ एलो शी एखा चारो तू वे सो सो तुआ लखन है वा एलो सो के माए ना चौदह के माए ना अरे पठवा डब्ल्यू मा जमा फिर लाइव नो लो छे लो छे लाओ फेद अमान सो लो छे लो छे नो बालो सो तंगे छे आप अरे छे मा सो वा सो लो छे पाओ पाओ तो नहीं रे नो मे खेली तू मा सो दे तू प्योर है जमा को हाको यों चिमु मो हा टाइप भी रो जी आओ नो हाला पाओ मा मू बा यौचिमु सिरो नो सौ अलो सो प्याय बोरे म्याय प्याय उरे तखा मा अतन से दारो मा पाऊ सुरो ले आलो मा मिंगला वा फेसबुक आ ने प्याले चोसो लाइ बा ने खम्या दिने मा रो जनो रो एनोनिमस ये तछिन गो बो नो खाबा सो था रे छिन टाइ दु ले बो नो आलो ले ती जा मे थे मा रे बो नो एनोनिमस तछिन ठ्व ला रे खा मा तै म जा बो तरो खाबा सो रे खा मा बो नो यान पाउ दे व्यू दि मिलियन ने छी बिरो ची दे ဒီ cover song တီးဆိုတဲ့ချင်းမျိုးသမီးလေးပေါ့နော်သူရဲ့ interview လေးသူ interview ကတော့အများကြီးရှိတယ်ပေါ့နော်ဒါပေမဲ့ဒီနောက်ဆုံးတစ်ခုတ်တက်လာတဲ့ဟာလေးပေါ့နော်အဲကျွန်တော်ကြည့်လာပါမနော်အာဒီထားလိုက်ပါဆိုရင်တချင်းကိုသူ cover ဆိုချင်းအဖြစ်ပေါ့နော်သူရဲ့ဘဝမှာဘယ်လောက်ထိအပြောင်းလဲတွေဖြစ်သွားလဲပေါ့နော်ဟာလူတွေမသိတဲ့နေရာအခြေအနေကနေပေါ့နော်လူတွေဘယ်လိုမျိုးပြန်ပြီးတော့သူ့ကိုသိလာလဲပေါ့နော်တို့ကသူ့ရဲ့လူမျိုးဒီချင်းလူမျိုးတွေကြားထဲမှာလဲပေါ့နော်အာသူ့ကိုဒီတချင်းအဖြစ်ပေါ့နော်အာဘယ်လိုမျိုးပွဲတွေပွဲလန်းတဲ့ပုံတွေပေါ့နော်တချင်းနေဆိုချင်းအဖြစ်သူ့ဘယ်လောက်ထိလူတွေသိလာလဲဆိုတဲ့ဟာကိုမီဒီယာမှာဖြေထားတဲ့ဟာလေးဖြစ်ပါတယ်နော်အာကျွန်တော်တို့တွားပြကြည့်လာအောင်နော်သူတင်စကားမပြောမိဘူးဆိုတာကပြောလို့မကုံနိုင်လို့မပြောမိတာအမှန်တော့အမှန်ဆိုရင်အားအာနာဖို့ကောင်းတယ်ကွာ anonymous ကသူသူနဲ့သူตุลากูลาผิดนี่แหละยีได้หลออะหลอผิดนี่เลยตุละอายเจซุติมาเด้หลออมองเลยโนดีเนี่ยเนี่ยเจซุติสกาเปียวขึ้นมาเด้ห่าวโหดีตะชิงอ่ะดีลูเนี่ยตุประมาณอินเทอร์วิวตรงอ่ะบ่เนาะตุดีอนอนิมัสกูเจซุติมาสุดเลยเจซุติมาเลยสุดเลยสกามาเปียวมิโลบ่เนาะคอมพลีทได้แท้มาเลยอะเราตุเปลี่ยนพี่รอชิ้นปะไปดาบ่เนาะดีอนอนิมัสตะชิงเนี่ยปะแต่อินเทอร์วิวบ่เนาะดีตะคาแลအနာရဲသူလည်းနောက်ဆုံးလည်းအဖြေမယ်ပေါ့နော်ဘာလို့ဆိုတော့ဟိုဒီဟာနဲ့ပဲခဏခဏဟိုဖြစ်နေလို့ကိုယ်စိတ်ထဲမှာလည်းအတိတ်ပြီးတော့ဘယ်လိုပြောမလဲမဖြစ်စေချင်ဘူးဒီဟာနဲ့ပဲလေဘာဖြစ်ဖြစ်သူ့ကြောင့်ပဲသူ့တချင်းကြောင့်ပဲကျမကိုလည်းဘာဖြစ်ဖြစ်အားပေးလာတာအများကြီးပဲကျမဘလောက်ပဲသူ့ရဲ့တချင်းနဲ့ကျမဟိုခါပါလို့ပြီးတော့မလုတ်ချင်ဘူးမအောင်မြင်ချင်ဘူးလို့ဘလောက်ပဲပြောပြောကျမကိုတိလာတာဒီ anonymous တချင်းနဲ့ပဲကျမကိုတိတယ်တော်တော်လုံးဝပုံမလေးလေးဝင်ခံနေပါတော့။နောက်ဒီမှာတချင်းကိုဆိုလိုပဲသူ့လူတွေတိလာတယ်ဆိုတော့ဝင်ခံထားတာပါတော့။ဒါပေမဲ့သူကသူ့အများတဲ့ interview တွေကြာအများတဲ့ပေါ့နော်ဒီအကြောင်းအဝေး interview နေကြလဲသူ့အတွက်အဆင်မပြေဘူးဆိုတဲ့အကြောင်းပြပြထားတာဖြစ်ပါတယ်။ဟိုကိုရပြိတက်ကရှင့်ရှင့်မယ်အယောက်1000ရှင့်ရှင့်မယ်2000ရှင့်တယ်။ကျမမှလည်းကိုပြိတက်ကိုရှိတယ်။ဒါပေမဲ့လည်းဟိုကိုတချင်းကိုနောက်ပိုင်းပေါက်ချင်မှပေါက်မယ်။ဒါပေမဲ့ဒီမောင်လေးရဲ့တချင်းကိုဆိုချင်းအဖြစ်ဘာဖြစ်ဖြစ်ကျမအတန်လေးပဲဖြစ်ဖြစ်အရန်ကြိုက်သွားကြတယ်။ဟိုအမှန်ပြောမယ်ဆိုရင်ဒီတချင်းမလုတ်ခင်မှာကျမတော်တော်စိတ်တက်ကြတယ်အာအဲ့ဒီပထမ interview မှာကျမမဖြေလိုက်ဘူးပေါ့နော်အာလုံးဝတချင်းမလုတ်ချင်လောက်အောင်ဖြစ်တယ်အမှန်ဆိုလို့ရှိရင်မလုတ်ချင်တော့ဘူးဘာလို့ဆိုတော့အာတငယ်ချင်းကပြောတယ်အဲ့ဒီချိန်မှာဆိုပါဆိုလို့ရှိရင်နေပေါ့ပေါက်သွားနိုင်တယ်နော်မင်းကလေးတွေဘယ်သူမှမဆိုသေးဘူးသူပြောတယ်ဒါပေမဲ့ကျမကိုယ့်ဟာကိုယုံကြည်မှုမရှိတော့ဘူးဟာတိုက်ပြီးတော့ရည်ရပါတော့ငါလာပေါ့မှမဟုတ်ပါဘူးဘယ်တော့မှယုံကြည်မှုမရှိတော့ဘူးเนาะဆိုပြီးတော့အဲ့လိုဆိုပြိုင်ပွဲတွေလည်းအများကြီးပြိုင်မှုတယ်တခါမှအတန်စစ်တာတော့မပါဘူးဆိုတော့လေအဲ့တော့ဒီနေရာမှာခဏလေးစကားဖြစ်ပြောမယ်เนาะအာ तू ပြောတဲ့ပုံစံလေးကိုတော့ခံစားမိတယ်ဗောနော်ဘာလို့ဆိုတော့ဒီ music video တခုဒီအတန်သွင်းပြီးထုတ်တယ်ဆိုတော့တိတ်တော့မလွယ်ဘူးเนาะငွေကြေးကလည်းကုန်ကျမှုရှိတဲ့အချိန်တွေလည်းအများကြီးပေးရတဲ့ဝါသနာတွေပေးဆက်မှုတွေတအားများတယ်ဗောနော်အဲ့အဲ့လိုမျိုးဈာတွေကနေ तू တချင်းနေထုတ်ဘူးတယ်မအောင်မြင်မအောင်မြင်ဗောနော်အဲ့ဂျားရီကနေမှသူကဒီထားလိုက်ပါတချင်းအဖြစ်ပေါ့နော်လူတွေတိလာတယ်ဒါပေမဲ့သူကဒီထားလိုက်ပါတချင်းကနေလူတွေတိသွားပြီးမှသူ့ရဲ့ကိုယ်ပိုင်တချင်းနေအများကြီးပေါ့နော်ထပ်ပြီးထွက်လာတယ်ပေါ့နော်အဲ့ဒါကိုလည်းသူ့လူမျိုးတွေဂျားရီမှလည်းအားပေးတော့တွေ့ရတယ်ပေါ့နော်ရန်ကိုဘယ်လိုလဲစိတ်တော်တော်ဟွာဖြစ်တာပေါ့ဒါပေမဲ့အဲ့ဒီဘယ်လိုပြောမလဲအဲ့ဒီစိတ်ကတားလို့မရဘူးသိမလားဝါသနာတားလို့မရတဲ့ခါကျတော့လေအာတကယ်ချင်းအဲ့လိုပြောတဲ့ခါကျတော့စိတ်ကိုလုံးဝအော်ပေါ့မယ်ဆိုတော့ကျမလုံးဝမတွေးထားဘူးဘာဖြစ်ဖြစ်ဒီတချင်းလေးနဲ့ကျမကိုအတိအမှတ်ပြုပြီးတော့ပွဲတွေမှာလည်းအခုပေါ့နော်ကျမတို့လူမျိုးထဲမှာလည်းကျမကိုဖိတ်ခေါ်တယ်အဲ့လိုမျိုးဖြစ်တဲ့ခါကျတော့ကျမ
အရန်လဲဝမ်းတာပါတယ်လို့ဟိုဒီကျမလုံးဝပေါ့နော်စိတ်ကိုလုံးလုံးဟိုအောက်ရောက်တဲ့ချိန်မှာပေါ့ဟိုရောက်ပြီးမလုတော့ဘူးဆိုတဲ့ချိန်မှာဒီတခြင်းလေးကိုကျမဆိုခြင်းအဖြစ် anonymous ကိုအမဟိုကျေးဇူးတင်စကားမပြောမိဘူးဆိုတာကပြောလို့မကုံနိုင်လို့မပြောမိတာအမှန်တော့သိရမလားအဲ့လိုမျိုးပေါ့နော်အဲဆိုအခုပွဲတွေလည်းဆက်တိုက်ခေါ်တယ်ဘာဖြစ်ဖြစ်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရင်ထဲရနေပေါ့နော်သူ့ကြောင့်ပဲဟိုဘာဖြစ်ဖြစ်တချင်းတွေဆိုတာလဲအခုတချို့တွေဆိုလို့ကျမမသိဘူးလေနော်အခုဒီတချင်းကျမအခုဒီတချင်းနောက်တစ်ထွက်လာလို့ရှင်လေဟိုသူ့လိုသူ့လောက်အောင်မြင်ဖို့ဆိုတာလဲပြောလို့မရဘူးဖြစ်ချင်မှဖြစ်မယ်သူ့တချင်းကငကိုကရလည်းပေါက်တာဟုတ်အဲ့ခါကျတော့ဘာဖြစ်ဖြစ်ဟိုအပေးကြပါပေါ့နော်အာဟုတ်ကဲ့သူ့လည်းအများကြီးကျေးဇူးတင်ပါတယ်လို့အမောင်လေးကနော်ဒီနေရာနဲ့အာကျေးဇူးတင်စကားပြောချင်ပါတယ်ဟုတ်ဟုတ်ဒီညမှာတော့တိတ်မပြောချင်ဘူးလို့ဆိုဟိုဝေဖန်တဲ့လူလဲကိုဟိုအာလုံးဝအရင်နှီးဆုံးလူတွေဖြစ်နေလဲဆိုတော့ကလေအာတချို့တလီပြောနော်အာသူတို့ကသူတို့တိမှာပါဘောနော်အဲ့တော့တိတ်မပြောချင်ဘူးလို့ဒီညမှာတော့ဘာအဲ့ဟုတ်တယ်နော်ဒီ anonymous တချင်းကို anonymous တချင်းထွက်လာတော့ anonymous ကိုယ်တိုင်တော့ဝေဖန်ခံရတာပါနော်ဒီလိုခါပါဆိုတဲ့လူတွေကတော့ဘုဝေဖန်ခံမှတေးချာပါနော်ကျွန်တော်တို့ဒီနိုင်ငံမှာလဲထုံးစံဖြစ်နေလားမသိဘူးနော်တခုခုဆိုရင်ဝေဖန်တဲ့လူကတသက်ကိုတအုပ်စုရှိတာပေါ့နော်အဲ့လိုမျိုးတွေဒါပေမဲ့လည်းဒါတွေက queue size ဆီမဟုတ်ပါဘူးနော်ကိုလန်းကိုရှောင်းမဲ့ဟာရွေးချယ်မှာဖြစ်ပါတယ်အားဖြစ်ဖြစ်သူတို့ဝေဖန်တာလဲကိုစိတ်နဲ့မတူဆိုတော့လေအဲ့လိုပဲပြောရင်ပြောတာဖြစ်မှာပါသူစိတ်ရကိုမဟုတ်ဘူးကိုစိတ်ရလည်းသူမဟုတ်ဘူးဆိုတော့ဝေဖန်ဒီမှာသူပြောသွားတာခုရှိရင်နော်လူရင်းတွေကပဲဝေဖန်တာပေါ့နော်အဲ့တော့အမျိုးရင်းတွေတစ္ဆာပေါက်တဲ့တဲ့မျိုးရင်းတွေကြောက်ရတယ်နော်ဖန်တဲ့လူကတော့ရှိမှာပဲဆိုတော့ဟုတ်အာဟုတ်အဲ့လိုမျိုးလဲပြောရမှာပေါ့နော်အာဘာဖြစ်ဖြစ်သူဒီတချင်းလေးအဖြစ်ဟိုအခုတယောက်ပြီးတယောက်လဲအဲ့လိုမျိုးအရန်ဖွင့်ကြတယ်ရွာမှာလဲအဲ့လိုအမတချင်းတွေတောက်လျှောက်ဟာလာကျေးဇူးတင်တယ်နော်အားပေးလို့ဗောဘာညာနဲ့သူတို့လဲပြောပြတာပေါ့နော်မသိတဲ့လူတွေကလဲလာပြီးတော့အာအဲ့လိုလဲလာပြောကြတာအခုဆိုတော့အမှန်ဆိုရင်အားအားနာဖို့ကောင်းတယ်ကွာ anonymous ကသူသူနဲ့သူသူလားကိုလားဖြစ်နေတယ်ရေးတယ်လို့အဲ့လိုဖြစ်နေပြီလေဟိုကျမအဲ1 million စာတော့မပြော1 million တနေ့ထဲမှာနော်1 million ကျော်လို့ဆိုရင်ကျမရင်လေးပန်းတုံးအိတ်လို့လည်းမရဘူးတပတ်လုံးစားလို့လည်းမရဘူးအဲ့လိုဖြစ်နေကျမအမျိုးသားပြောတယ်နင်ယူတော့မှာယူတော့မှာအဲ့လိုပြောရလဲကျမယူတော့မဲတယ်မကြခင်တယ်အဲ့လိုပြောသေးတယ်အဲ့ဒါဘာဖြစ်ကိုအာဟိုအားနာတော့ဗောနော်အဲဟိုအဲ့လိုဖြစ်သွားမယ်ဆိုတာလည်းမသိတဲ့ခါကျဟိုကျမတွေးလိုက်သေးအရန်ကျမအတွေးလွန်တယ်ဟဲ့ငါဟိုလက်ထိတ်လေးများနှမဟိုမှာဟိုတရားဝင်ရတော့မှာအဲ့လောက်ထိတော့ရှောက်တွေးရမှာကျွန်မအထူးသူပြောချင်တာတော့ဒီသူများတချင်းကိုတုံးထားတဲ့အတွက်ပေါ့နော်သူ့ကိုပြန်ပြီးတော့တရားဆွဲမလားပေါ့နော်အဲ့လိုထင်မိတာပေါ့နော်ဒါပေမဲ့အနှောကတော့သဘောကောင်းပါတယ်နော်သူတချင်းတွေခါပါဆွဲလူတွေအလုံးခွင့်ပြုထားတယ်နော်တွေးလွန်နေလေအတွေးလွန်နေလို့ဆိုတာဘာဖြစ်ဖြစ်ဟိုတခြားတကယ်အဆိုတော်တွေဆိုလို့ရှိရင်အာကြာလာပြီပေါ့နော်သူတို့တရားဆွဲရင်ဆွဲမယ်ဒါပေမဲ့ anonymous ကတကယ်ဟိုသူကလည်းအခုသူကဘယ်လိုပြောမလဲသူဒီအသီးကိုပေါ့နော်တယောက်တည်းသူကမစားဘူးသူကငါတယောက်တည်းစားမယ်သူများကိုလည်းမျှကြွေးမယ်ဆိုပြီးစိတ်ပေါ့နော်သူကအဲ့လိုရှိတယ်အဲ့ခါကျတော့ဘသူပဲဆိုဆိုသူကလက်ခံတယ်ကွာအဲ့လိုမျိုးဆိုတော့တကယ်မှရနော်ကြိုးသွားတကယ်မှရနော်အဲ့ဒါတကယ်ရေးကြည့်တယ်ပေါ့နော်ကျွန်တော်တို့ဒီလူအတိုင်းဝဲမှာတခုခုအောင်မြင်လာနေဆိုရင်ခု anonymous ဆိုရင်ဒီထားလိုက်ပါတခြင်းအဖြစ်ပေါ့နော်အာဒီ cover ဆိုတဲ့လူတွေတော်တော်များများအောင်မြင်သွားတဲ့လူတွေတော်တော်များရှိတယ်ပေါ့နော်ဒီကျွန်တော်ဒီတိုင်ဝမ်ထဲမှာဆိုလည်းရှိတယ်ပေါ့နော်အခုချင်းထဲမှာဆိုလည်းရှိတယ်ပေါ့နော်အဲအဲ့တော့ဒီ anonymous ရဲ့ဒီထားလိုက်ပါတခြင်းအဖြစ်ပေါ့နော်တော်တော်လေး blessing ပေါ့နော် blessing ခံစားရတဲ့လူတွေအများကြီးများတယ်လို့ကျွန်တော်တွေ့ရတာဖြစ်ပါတယ်သူ့ရဲ့စကားကလည်းသူအပြောဆိုနဲ့မတက်ဘူးဆိုပေမဲ့သူကစိတ်ထားတော့တော်တော်ကောင်းတယ်သူသိလားစိတ်ထားတော့မဆိုးဘူးလို့ကျွန်မမြင်တယ်ဘာဖြစ်ဖြစ်ကျွန်မဟိုဝမ်းသာတယ်ဘာလို့ဖြစ်ဟုတ်တယ်သတိထားမိတယ်အာကျမတော့မဆိုးဘူးလို့မြင်တယ်ဘာလို့ဆိုသူ့ရဲ့အတန်နေထားလေးရလဲလေထူးထူးခြားခြားလေးရှိတယ်သူများနဲ့မတူဘူးပေါ့နော်โอเคဒီနေ့ဗီဒီယိုလည်းဒီလောက်ပါမယ်နော်အာဒီဒီဆိုတော့မှလေချင်းမျိုးသမီးလေးပြောသွားတဲ့စကားလေးဒါကောင်းတယ်နော်ဒီအသီးသလုံးကိုပေါ့နော် anonymous ကတယောက်တည်းမစားဘဲနဲ့အဲ့လိုဝေပေးတယ်ပေါ့နော်ဝေပေးတယ်ဆိုတာအာသူတို့ဒီအမှန်ဆုံးခါပါချင်းနေဆိုတာဆိုချင်တယ်ဆိုလို့မရပါဘူးနော်ဒီအဆိုတော်တွေတေးဆရာတွေကိုခွပြုချက်တောင်းရတယ်ပေါ့နော်အဲ့လိုမျိုးအများကြီးရှိတယ်ပေါ့နော်ကျော်လည်းရမ်းတော့နားမလဲဘူးဒါပေမဲ့လည်းဒီသူ့ရဲ့မူပိုင်ခွင့်နေပေါ့နော်အဲ့လိုမျိုးရှိတဲ့အခါ respect အနေထားတွေနဲ့ပြောရတယ်ရှိတယ်ပေါ့နော်ဒါပေမဲ့ဒီချင်းကိုသူကခါပါဆိုတဲ့အခါမှာအရန်ပေါက်နေတာပေါ့နော်အဲ့ချိန်မှာထားလိုက်ပါ anonymous ကဆိုခွင့်ပေးတယ်ပေါ့နော်အဲ့ဒီပုံမှာအဲ့ဒီတခြင်းအဖြစ်အောင်မြင်သွားတယ်ပေါ့နော်အဲအဲ့လိုပြောတဲ့အခါမှာတကယ်ဝမ်းသာတယ်ပေါ့နော် anonymous ရဲ့တခြင်းကလည်းတကယ်ပဲပေါ့နော်
ကလေး9နှစ်9နှစ်6နှစ်အရွယ်ကနေစပြီးလူကြီးကြီးထိအားလုံးကကြိုက်ကြတာဆိုတော့လေနော်ဟုတ်ပြီကျွန်တော်တို့ခုချိန်ထိရတော့နော်ဒီထားလိုက်ပါကြီးကတော့ဆက်သွားနေတယ်ခုကတော့ထားလိုက်ပါဗာရှင်ကနေတပင်းနိုင်မင်းကြီးရောက်လာပြီပေါ့နော်နောက်ထပ်ဘလို့သချင်းတစ်တီထွက်ထွက်အောင်လဲဆိုတာပေါ့နော်ကျွန်တော်တို့စောင့်ကြည့်အောင်နော်โอเคအားလုံးပဲပေါ့နော်ကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်ပြန်တွေ့အောင်နော်ဘိုင်း